Hello အားလုံးပဲမင်္ဂလာပါ MGD မှကြိုဆိုပါရစေအခုပြောပြမယ့်အကြောင်းအရာကတော့ဒီပုံပေါ့နော်ဒီမျက်နှာလေးမှာပေါ့နော်ဝက်ချက်တွေပျောက်ပြီးတော့အသားရည်တွေချောမွအောင်ဘယ်လိုမျိုးဖန်တီးလဲဆိုတာကိုလုပ်ပြမှာဖြစ်ပါတယ်။ဒီတော့ပထမဆုံးအနေနဲ့ကျွန်တော်တို့က layer တစ်ခုခွဲလိုက်မယ်နော် control G နော် control G နဲ့ layer တစ်ခုခွဲလိုက်မယ်ခွဲပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီရဲ့ဝက်ချက်တွေကိုအရင်ဆုံးအဆက်ကလေးတွေကိုလိုက်ဖြောက်ပါမယ်အဆက်ကလေးကိုလိုက်ဖြောက်မယ်ဆိုတော့ G ပေါ့နော်ဒီ part 2ဆိုတဲ့ G လေးနဲ့ကျွန်တော်တို့လိုက်ပြီးတော့ဖြောက်မယ်ဒီဝက်ချန်လေးပေါ့နော်ဒါလေးလိုက်ဖြောက်တဲ့အခါမှာပေါ့နော်အသားဒီပေါ့နော်တူတဲ့ဒီအသားနေရာနော်တူညီတဲ့အသားနေရာလေးမှာအဆက်ပြောင်းမရှိတဲ့နေရာလေးတွေကိုဒါကိုဆွဲပြီးတော့လူမျိုးလိုက်ချတာပေါ့နော်ခြေလေးနဲ့လူမျိုးဝက်ချက်နေရာကိုဝိုင်းပြီးလို့ရှိရင်ကျွန်တော်တို့ကဒီတူညီတဲ့အသားကြီးပေါ့နော်ဝက်ချက်မရှိတဲ့နေရာလေးမှာလူမျိုးလိုက်ချတယ်ပေါ့နော်ချပြီးတော့ control D နဲ့ selection ပြန်ဖြုတ်တယ်ပေါ့နော်โอเคကျွန်တော်တို့ဒီအဆင့်ထိရောက်သွားပြီပေါ့နော်ဝက်ချန်တွေကိုရှင်းပြီးတော့ဒီအဆင့်ထိရောက်သွားပြီပေါ့နော်ဒါမူလပုံကိုပြန်ကြည့်လိုက်မယ်ဒီမှာမျက်လုံးဖွင့်လိုက်မယ်ဝက်ချန်တွေရှင်းလိုက်တဲ့ပုံပေါ့နော်ဒီအဆင့်ထိရောက်သွားပြီဆိုတော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ပထမဆုံးအနေနဲ့ control I ပေါ့နော် control I နဲ့ invert လုပ်လိုက်ပေါ့နော် invert လုပ်ပြီးလို့ရှိရင်normal တွေကနေပြီးတော့ကျွန်တော်တို့ကပေါ့နော် sorry အဲ့တော့ကျွန်တော်တို့ကပြန်ကြည့်လိုက်မှာပေါ့နော်ပြန်ကြည့်လိုက်မယ်ဆိုတော့ဒီမှာဒါကတော့မူလပုံပေါ့နော်ဒါကတော့အခုကျွန်တော် web channel ဖြောက်လိုက်တဲ့ပုံပေါ့နော်အဲ့တော့နောက်တစ်ဆင့်အနေနဲ့ဘာလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်တို့က control G နဲ့ layer ထပ်ပွားလိုက်မယ် layer နှစ်ခုဖြစ်သွားပြီပေါ့နော်အဲ့ဒီအချိန်မှာကျွန်တော်ပထမဆုံးနောက်တစ်ခုလုပ်ရမှာဒီ layer ပေါ့နော်ဒီ layer ကိုကျွန်တော်တို့က control I နှိပ်လိုက်မယ်ပေါ့နော် control I နှိပ်ပြီးသွားပြီဆိုရင် invert လုပ်လိုက်တယ်ပေါ့နော် invert လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ normal တွေက vivid light ပေါ့နော် vivid light ကိုကျွန်တော်ရွေးလိုက်မယ် vivid light ကိုရွေးပြီးဆိုရင်ဒီ color ကို smooth ဖြစ်အောင်ထပ်လုပ်တာပေါ့နော်ဒီရဲ့မျက်နှာအဖူးအထစ်တွေကြံသေးတဲ့ဥစ္စာလေးကို smooth ဖြစ်အောင်နောက်တစ်ဆင့်ထပ်လုပ်တာဖြစ်တဲ့အတွက်ကိုကျွန်တော်တို့က filter တွေက other ပေါ့နော် other ပြီးတော့ high pass ကိုကျွန်တော်တို့က3.6 เนาะ4.5ပေါ့နော်ဒီလောက်ထားလိုက်မယ်ပေါ့နော်ဒီလောက်4.5လောက်ပေါ့နော်ဒီလောက်ဆိုရင် smooth ဖြစ်သွားပြီ okay နောက်တစ်ခု
high pass လုပ်ပြီးဆိုရင်ကျွန်တော်တို့က filter တွေကနေပြီးတော့ blur ကိုသွားမယ် blur ပြီးလို့ရှိရင် Gaussian blur ကိုကျွန်တော်တို့ထပ်ပြီးတော့ရွေးမှာပေါ့နော်အဲ့မှာကျွန်တော်တို့ကအရန် smooth ဖြစ်ခြင်းဆိုတော့1လို့ပါ 0.1 လို့ပါထားလို့ရပါတော့အဲ့လောက်ကျွန်တော်တို့က adjust လုပ်တာပေါ့နော် smooth ကို adjust လုပ်တာဖြစ်တဲ့အတွက်1.5 ပေါ့နော်အဲ့လောက်ဆိုရင်ကျွန်တော်တို့တော်တော် smooth ဖြစ်နေပါပြီနော် okay နှိပ်လိုက်ပေါ့နော် okay နှိပ်ပြီးပါဆိုရင်ဒီအဆင့်လေးရောက်ပြီးကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ mask ပေါ့နော် mask တစ်ခုထည့်လိုက်မယ် mask တစ်ခုထည့်လိုက်မယ်နော် layer mask လေးတစ်ခုထည့်လိုက်မယ်ထည့်ပြီးပါဆိုရင်တော့အဲ့ဒီ layer mask ကိုကျွန်တော်တို့က invert ထပ်လုပ်မယ် control I နဲ့ဒီအဖြူကွက်လေးကိုအမဲဖြစ်အောင်ပေါ့နော် layer တွေက invert လုပ်လိုက်မယ် invert လုပ်ပြီးဆိုရင်တော့ကျွန်တော်တို့က brush ပေါ့နော် B ပေါ့နော် B လို့လေ shortcut က B brush tool လေးကိုခေါ်လိုက်မယ် brush tool လုပ်ပြီးလို့ရှိရင်တော့ဒီ color ပေါ့နော်ဒီ color မှာအဖြူလေးထားထားမှာပေါ့နော်ကျွန်တော်တို့ရဲ့ဒီ color foreground color ပေါ့နော် foreground color မှာအဖြူလေးကိုရွေးထားမယ်ရွေးထားပြီးပြီဆိုရင်တော့ကျွန်တော်တို့ကဒီအိတ် brush လေးနဲ့ကျွန်တော်တို့ကအသေးကြီးလုပ်ပြီးတော့ဒီနားလေးကိုလိုက်ပုတ်မှာပေါ့ smooth ထပ်ဖြစ်အောင်လို့ကျွန်တော်တို့ကလိုက်ပြီးတော့ပုတ်မှာနော် smooth ဖြစ်သွားတယ် smooth ဖြစ်သွားပြီဆိုရင်ကျွန်တော်တို့ကအဲ့လေးပြန်ပြီးတော့ကြည့်လိုက်မယ်ပေါ့နော် smooth လုပ်ပြီးသွားပြီဆိုရင်တော့နော်ကျွန်တော်မူလပထမ layer ပေါ့နော်ဒါဟိုဝက်ချန်လေးဖြောက်လိုက်တဲ့ layer ပေါ့နော်ဒါပထမဆုံးကဝက်ချန်လေးရှိတယ်ဒါဝက်ချန်လေးဖြောက်လိုက်တယ်ပေါ့နော်ဝက်ချန်လေးဖြောက်လိုက်တဲ့အချိန်မှာ skin တွေကဒီလိုမျိုးတုံးနေနေကြတယ်အဖုလေးကြံခဲ့တယ် okay ဒါကတော့နောက်တစ်ဆင့်ကျွန်တော်တို့ထပ်ပြီးတော့လုပ်လိုက်တဲ့အချိန်မှာချောမွတ်သွားတယ်ပေါ့နော်ဒါကတော့ skin retouching ရဲ့သင်ခန်းစာပေါ့နော်လွယ်ကူဆုံးဘယ်လိုမျိုး skin retouch လုပ်လို့ရတယ်ဆိုတာကိုကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ်နော်အားလုံးကျေးဇူးတင်ပါတယ်